လီကောက်မူရီစေးဖြတ်ပြီးသူနဲ့ပြည်내ထူထောင်မှုခံယူပြီးသူ800ကျော်ရှိတယ်လို့ဇူလိုင်လ25ရက်နေ့ကပြုလုပ်ခဲ့တဲ့စကန်အခြေပြုမူရီစေးဖြတ်ပြီးသူများပြည်내ထူထောင်ရေးတင်နန်းဖွင့်ပွဲမှာသိရပါတယ်စကန်အခြေပြုမူရစေးဖြတ်ပြီးသူများပြည်လဲထူထောင်ရေးတင်နန်းကိုတော့မန္တလေးကပြည်လဲထူထောင်ရေးစကန်နဲ့မြန်မာနိုင်ငံစေတနာဝန်ထမ်းမူရကြီးကြပ်ရင်းမှုအသင်းတို့ကနေပူးပေါင်းပြီးဖွင့်လှစ်တာလည်းဖြစ်ပါတယ်အခုလိုမျိုးစကန်အခြေပြုမူရစေးဖြတ်ပြီးသူများပြည်လဲထူထောင်ရေးတင်နန်းကိုတော့စေကူတာမှုခံယူပြီးသူတွေမူရစေးဝါသုံးဆွဲမှုကင်းရှင်းပြီးတော့လူထုအဖွဲ့အစည်းအတွင်းမှာပြည်လဲဝင်ဆက်လာနိုင်စေဖို့ဆိုတဲ့အချက်လက်တွေမူရစေးဝါသုံးဆွဲသူတွေရောင်းနေစေဖို့ဆိုတဲ့အချက်လက်တွေနဲ့လေ့ကျင့်သင်ကြားပေးတဲ့အတတ်မဝန်းကျင်ပညာရပ်နဲ့မိမိရဲ့ဘဝကိုရည်တည်စေနိုင်ဖို့နဲ့တင်နန်းဆင်းပြီးတဲ့လူတွေအနေနဲ့ကလည်းကျမ်းမာရေးဆောင်ရှားမှုတွေကိုသက်ဆိုင်ရာစေတနာဝန်ထမ်းမူရင်ကြီးကြပ်ရေးမှုတွေနဲ့ဆက်သွယ်ပြီးတော့စင်စက်မပြတ်ဆောင်ရွက်သွားဖို့ဆိုတဲ့ရည်ရွယ်ချက်တွေနဲ့ပဲဆောင်ရွက်ပေးနေတာဖြစ်တယ်လို့လည်းသိရပါဗျ။ဒါတွေနဲ့ပတ်သက်ပြီးတော့လည်းပြည်내ထူထောင်ရေးဦးစီးဌာနမန္တလေးပြည်내ထူထောင်ရေးစခန်းကစခန်းမန်နေဂျာရဲ့ပြောကြားထားမှုတွေကိုလည်းဖွင့်ပြပေးလိုက်ပါတယ်။မူရင်စေဝါသုံးဆွဲတွေကိုမူရင်စေဝါကင်းစင်ပြီးတော့လူမှုအတွင်းမှာပြည်내ရည်တည်နိုင်ရေးအတွက်လူမှုရေးအရာပြည်내ထူထောင်မှုပေးရန်နံပါတ်1အချက်ကတော့နံပါတ်2အချက်ကတော့မူရစေဝါဖြတ်ပြီးတဲ့ကလေးတွေဟာသူတို့ရဲ့တူးချင်းတယောက်ချင်းရဲ့ကိုကြီးကိုသေးပေါ်ဝါသနာထုံမှုပေါ်မှာမူတည်ပြီးတော့အတ္တမူဟန်ကြောင့်ပညာလေးတွေကိုသင်ကြားပေးရန်သင်ကြားရင်းကုံထုပ်နံပါတ်3အနေနဲ့သင်ကြားရင်းကုံထုပ်ကုံထုပ်ရဲ့သင်ကြားဆိုတဲ့ဆောင်ပုံးနဲ့အညီဒီလုပ်ငန်းများပြုစုလေ့ကျင့်ပေးရန်သင်ကြားတက်မြောက်တဲ့နောက်ဆုံးချက်အနေနဲ့သင်ကြားတက်မြောက်တဲ့ပညာရပ်တွေနဲ့မိမိရဲ့ဘဝပေါ်မှာမိမိခြေထောက်ပေါ်မှာရည်တည်နိုင်မှုရည်ရွယ်ချက်နဲ့ဖွင့်လှစ်ထားတာဖြစ်ပါတယ်ပြည်내ထူထောင်ရေးစကန်မန်လေးကိုတော့1992ခုနှစ်ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးတော့မူရစ်စေးဖြစ်ပြီးသူနဲ့ပြည်내ထူထောင်မှုခံယူပြီးသူ800ကျော်ရှိတယ်လို့သိရပါတယ်ဒီတင်တန်းကိုတင်တန်းသား20တယောက်ခဲ့ပြီးတော့တင်တန်းကာလမှာတော့5ဘက်ဖြစ်တယ်လို့သိရပါတယ်အခုတင်တန်းမှာကွန်ပျူတာတင်တန်းဆိုင်ကယ်ဝက်ရှော့တင်တန်းဒစိရိုက်တင်တန်းတန်ခေဆက်တင်တန်းတွေကိုတင်ကြားပေးမှာလည်းဖြစ်ပါတယ်။အဲလေးစီတင်ကြားမှုမှာတော့တင်တန်းအတွင်းမှာအချိန်အားလန့်မှုနေအောင်ဆောင်ရွက်ပြီးတော့အုပ်စုလိုက်ဆွေးနွေးခြင်းအတူချင်းနဲ့အုပ်စုလိုက်အပေါ်လိုအပ်သည့်အကြံပေးလမ်းညွှန်ခြင်းနှစ်သိမ့်ဆွေးနွေးခြင်းအပန်းဖြေဖျော်ဖြေရေးမိသားစုတွေ့ဆုံမှုနဲ့ဇမ္မာရေးလှုပ်ရှားမှုတွေအတွက်အားကစားအစီအစဉ်တွေကိုလည်းတင်တန်းကာလအတွင်းမှာပြုလုပ်ပေးမှာဖြစ်တယ်လို့လည်းသိရပါတယ်။အန်တိုင်းနဲ့ပတ်သက်ပြီးတော့လည်းမြန်မာနိုင်ငံစေတနာဝန်ထမ်းမူရင့်ကြည်ကြဲရေးမှုအသင်းဘဟုဥက္ကဋ္ဌဦးဝင်းမြင့်ရဲ့ပြောကြားမှုတွေလည်းအခုလိုပဲဖွင့်ပြပေးလိုက်ရပါတယ်။ကျွန်တော်တို့ကဒီတင်တန်းမှာလိုအပ်ချက်ဖြစ်တဲ့ဒါဝန်ထမ်းအနေနဲ့ပတ်သက်လို့မလုံလောက်ပါဘူး။အဲ့တော့စိတ်ပိုင်းဆိုင်ရာအရာသူတို့စိတ်ပိုင်းကုထုံးနည်းလေးတွေကူညီပေးမယ်เนาะကျွန်တော်ဒီကိုယ်ပိုင်ပညာရကာယလက်ကျင့်မှုလေးတွေเนาะအခြားအကစားလုပ်ငန်းလေးတွေမှာကျွန်တော်တို့အဖွဲ့အစည်းဝိုင်းဝန်းကူညီပြီးတော့မှဆောင်ရွက်ပေးကြမှာဖြစ်ပါအခုလိုမျိုးပြည်လဲထူထောင်ရေးစခန်းတင်နန်းတွေကိုတော့ရန်ကုန်မန္တလေးမြကြီးနားလာရှိုးချိုင်းတုံတာချီလိတ်မြဝတီကော့တောင်အစရှိရမျိုးတွေမှာလည်းဖွင့်လှစ်ပေးထားတာဖြစ်တယ်လို့သိရပါပါတယ်ရှင်